အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါအခုကတကယ်ကိုအမေးဖြေကဏ္ဍပါမေးချင်တာမေးပါကျွန်တော်ဖြေနိုင်သလောက်အကုန်ဖြေပေးပါမယ်ကျွန်တော်မေးတာကိုလည်းအားလုံးကပြန်ပြီးတော့ဖြေပေးကြပါခုနက live ပြောတဲ့ကိစ္စကိုတော့ကျွန်တော်ပိတ်လိုက်ပါပြီအားလုံးပဲမင်္ဂလာပါအခုကနာမည်တွေလည်းခေါ်ပေးပါမယ် Nightingale ပေါ့အမေးဖြေကိစ္စပါဇော်မြတ်ထွန်းပေါ့နော်ဇော်မြတ်ထွန်းဝါလီကုမ်ဆလမ်မေးချင်တာမေးလို့ရပါတယ်မင်္ဂလာပါမေးချင်တာမေးလို့ရတယ်ကျွန်တော်လည်းအတက်နိုင်ဆုံးကျွန်တော်ဖြေပေးပါမယ်ခင်ရတနာဦးပေါ့เนาะကျွန်တော်ကိုအင်ကြီးမှာတဲ့သူတွေပေါ့เนาะအဓိကအင်ကြီးကဗမာပြည်မှာတကယ်ရိုက်ထားပါတယ်မိုးထက်လွင်သူစားလွင်ဘန္ဒာပေါ့เนาะဇော်မြတ်ထွန်းဦးနောင်အင်ကြီးကတကယ်ရိုက်ထားပါတယ်ဒီပို့တဲ့ပြုတ်တဲ့ကိစ္စတွေကတော့ကျွန်တော်လည်းမကျွမ်းကျင်ပါဘူးအင်ကြီးတွေကတော့အကန့်အသတ်နဲ့အခုရိုက်ထားတာရှိပါတယ်အင်ကြီးအထက်20လောက်ရိုက်ထားတာရှိပါတယ်ပို့ကားတွေပြုတ်ကားတွေအဲ့ဒါတွေတော့ကျွန်တော်မသိပါဘူးကျွန်တော်ပတ်စံလည်းယူတာမဟုတ်ပါဘူးဒါကြိုပြီးတော့ပြောထားတာကျွန်တော်ပို့တာပြုတ်တာမသိလို့ပါကိုကျော်ထက်အင်ကြီးတကယ်လိုချင်တဲ့လူတွေကတော့ကျွန်တော် Messenger ကနေပြီးတော့လှမ်းပြောပါပို့ကားတွေပြုတ်ကားတွေကျွန်တော်မသိပါဘူးဒါကျွန်တော်ကြိုပြီးတော့အစောကြီးတည်းကပြောထားပါတယ်ကိုကျော်ဝင်းပေါ့တကယ်ဝစ်မဲ့လူပေါ့နော်တကယ်ကိုကျွန်တော်ခင်တဲ့သူတကယ်ဝစ်မဲ့သူတကယ်ခင်တဲ့သူတွေကတော့ကျွန်တော်တကယ်Messenger ကနေအခုရေးပြီးတော့ပို့ပေးထားပါဘာဖြစ်လို့အခုလိုလောက်ရလဲဆိုတော့အကောင့်ပိတ်လို့လောက်တာပါတူရေဟုတ်ပါပြီသားထွေးမိုးထက်လွယ်နော်ရိုတီဟာလှိုင်ရိုတီဟာလှိုင်မိုးထက်လွယ်အဓိကကတော့တကယ်ယူမဲ့လူပေါ့ဘယ်လိုပြောမလဲစာရိုက်ဖို့တော့ပေးရကောင်းပေးရမှာပေါ့နော်ကျွန်တော်အတိအကျကျွန်တော်မသိဘူးဘာလို့လဲဆိုတော့ပေးရတဲ့လူကလည်းဘယ်လိုပြောမလဲမောင်ပေါ့ဘယ်လိုပို့လဲဆိုတာကျွန်တော်မသိဘူးကိုဗစ်ဖြစ်နေတဲ့အခါကျတော့ဗမာပြည်အကြောင်းကျွန်တော်သိချာမသိလို့ပါဦးဆိုဝင်းရေးဆိုးအောင်မောင်နဲ့ပြီးသွားလို့ရှိရင်ကျော်ဝင်းပေါ့သူတို့ရိုက်ကားတဲ့အင်ကြီးဘိုးနဲ့သူတို့ပြောနေတာဘယ်လောက်လဲဆိုတော့ဟာကြီးစိုးမိုးအောင်နဲ့သူတို့ပြောနေတာဘယ်လောက်လဲ9000လားမသိဘူးသူတို့ပြောနေကျွန်တော်မသိဘူးအင်ကြီးကိစ္စတွေပါလေကျွန်တော်မသိဘူးသူတို့ပြောနေလို့ပါကျော်မင်းပေါ့နော်မိုဟာမက်အီဘရာဟင်ကိုငိမ့်ချမ်းကဘာလို့ဖင်လန်ရောက်သွားလဲတဲ့ကျွန်တော်ဖင်လန်ရောက်သွားတာဒုက္ခတဲ့အဖြစ်နဲ့သွားတာပါကျွန်တော် ABSD ကမှတာဝန်ကြပါတယ်ကျွန်တော် ABSD ကမှကျွန်တော်ရဲဘော်လုပ်ပါတယ်နောက်ကျွန်တော်မှကျမ်းမာရေးမကောင်းတဲ့အခါဗမာပြည်တဲ့လည်းရန်သူရှိမှလက်နဲ့လည်းမချချင်ဘူးဗျာစစ်တပ်မှာလက်နဲ့မချချင်တော့ကျွန်တော်ဒုက္ခတွေရှောက်ပါတယ်ဒုက္ခတွေအဖြစ်ကနေပြီးတော့ဒီထိုင်းနိုင်ငံမှာအဖမ်းခံရတဲ့အချိန်မှာကျွန်တော်ဥစားပေါ့ဘယ်တော့လွတ်မယ်ဆိုတာမသိတဲ့အတွက်ဖင်လန်နိုင်ငံကိုကျွန်တော်ရွေးရတာပါမောင်နဲ့အင်ကြီးတွေလာတယ်ဟုတ်ပါတယ်ကိုသားထွေးတကယ်ရိုက်ထားတာပါအထက်20လောက်ရိုက်ထားတယ်ဖင်လန်လာခြင်းတဲ့ကိုမိုးထက်လွင်အဲ့ဒါတော့ကျွန်တော်သိချာမပြောတတ်ပါဘူးဂျမားတဲ့နောက်တာပြူတာမဟုတ်ပါဘူးเนาะအင်ကြီးတွေကတကယ်ရိုက်ထားတာပါအထက်20လောက်ရှိပါတယ်ပို့တာပြူတာပဲကျွန်တော်မသိတာပါအောင်ဟိန်းလက်ကျွန်တော် Messenger မှာစာရေးထားတယ်ဆိုလို့ရှိရင်တော့ကျွန်တော်ဆက်သွယ်ပေးပါမယ်ပေါ့သူတို့ပို့ပေးနိုင်လိမ့်ပါပို့ပေးနိုင်ပါလိမ့်မယ် ABSDF ကိုကောင်းသေးတယ်လို့မြင်လာတဲ့ NCA မှာပါတဲ့အဖွဲ့တိုင်းကအတူတူပါပဲကိုကျော်မင်းကျွန်တော်ဖြေတာမှန်ရဲ့လား NCA လက်မှတ်ထိုးတဲ့အဖွဲ့တွေအကုန်လုံးကအတူတူပါပဲအာမန်အောင်ဦးမင်္ဂလာပါPatrick ဟုတ်ပါတယ် Patrick ကရားပြည်နယ်က Patrick လာမသိဘူးအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ကရားပြည်နယ်ကိုသတိရပါတယ်အာမန်နူဘဟုတ်ပါတယ်နူဘဇော်နိုင်ကိုဇော်နိုင်ကြီးကျေးဇူးအများကြီးတင်ပါတယ်ခင်ဗျအခုကျွန်တော်ဒီအစီအစဉ်ကိုတနားရီလောက်လုပ်ပေးမှာပါဘယ်သူမှမလုပ်တဲ့အစီအစဉ်မျိုးလို့ဗမာတွေကိုနိုင်တဲ့နီးလေးတဲ့ဗမာတွေကိုနိုင်တဲ့နီးဆိုတာအကိုအေးဆေးနေလိုက်တာနဲ့အလိုနေနေဗမာတွေကိုနိုင်ပါတယ်မင်္ဂလာပါတဲ့အမုံစိန်ဟုတ်ပါတယ်အမိုးစိန်ညိုလေးကိုတန်းထေးချစ်ကိုငယ်
ခိုင်ခိုင်မာလေဝါလေကုစလမ်မအယိုင်မမအယိုင်မဒေါ်ယိုင်မမော့ဂျမိုင်းအစ္စလာမ်ဝါလေကောဦးနောင်နိုင်ဝင်းကျော်နှင်းဟုတ်ပါတယ်နော်ကျော်နှင်းမေဟန်သူအကုန်လုံးကိုချစ်ချစ်ကင်ဖြစ်အောင်မှာဟိုဒီအကောင့်မှာလဲမိုဟာမက်ဟူစိန်ပေါ့နော်မိုဟာမက်ဟူစိန်ရခိုင်ပြည်မှာအခြေခံဥပဒေဖြတ်သိမ်းတဲ့ရခိုင်ပါတီတွေကခဏလေးပါနော်ကြော်သွားတယ်ဗျကြော်မင်းကျွန်တော်ချောလာတဲ့ချောပါတယ်ခင်ဗျအကုန်ချောလဲလူတိုင်းကအလှကိုစီရှိပါတယ်မတ်ဖြူလေးအစ္စလာမ်ဝါလေကောရခိုင်ပြည်မှာအခြေခံဥပဒေကျွန်တော်မြင်ကမသိတဲ့ပြည်သူတွေအကိုရေကျွန်တော်ပြောပြသွားပါပြီNCA နဲ့တက်မတော်မူဝါဒဘာကွာလဲပြောပြပါတယ်အကိုရေတက်မတော်ကသူ့ရဲ့မူဝါဒ6ချက်ဆိုပြီးတော့ပေါ့နော်ဟိုတိုင်းရင်းသားလက်နက်ကိုင်တွေအကုန်လုံးကိုလက်နက်ချခိုင်းတယ်ပို့ပြလေးပြောရင်ဒီ NCA မှာလက်မှတ်ထိုးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကလည်းစစ်မတိုက်တဲ့အဖွဲ့တွေဖြစ်နေတယ်အဲ့တော့ဘာကွာလဲပေးတဲ့ဆိုလို့ရှိရင်တိုင်းပြည်ကိုဒုက္ခပေးတဲ့နေရာမှာတော့အကုန်တူပြီးတော့ကြံတဲ့ဟာကတော့ကိုကျိုးစီးပွားကြီးတဲ့နေရာမှာလည်းအကုန်တူပါတယ်ဘာမှမကွာပါဘူးညိုလေးဒေါ်နှင်းပေါ့နော်ကြော်သွားလို့ဇော်မြတ်ထွန်းအာမန်မိုးထက်လွေပန်းသစင်ဇင်နီယာအလီရောက်ခမကြီးကပုံနေအမျိုးမျိုးပြောင်းတဲ့သစင်ခန်းဇာနီဆိုးအာဘွားပေါ့အစ္စလာမ်ဝါလေကောဝေယန်ကာရိုလင်းဂျူလီယက်လွမ်ဒူလီယမ်ပီနူဆိုင်ကိုပဲရောက်သွားပြီလည်းမသိဘူးဆိုင်ကိုတို့ဂျမ်ဘုံတို့ခင်ဆိုးတို့ဇာနီဆိုးတို့အကုန်လုံးမင်္ဂလာပါကျွန်တော်အခုကိုတို့မေးတဲ့ဟာကိုကျွန်တော်မဲထဲ့ခြင်းကိုစိတ်မဝင်စားတဲ့ငိမ့်ချမ်းမှမဟုတ်လို့အကိုတဲ့ကိုအောင်ဦးနဲ့ကျွန်တော်နဲ့သဘောထားချင်းတူပါတယ်ကိုကြီး really glad to see you here again နဲ့ကျွန်တော်လည်းအတူတူပါပဲကိုစာနီဆိုရင်အာဘွားပေါ့နော်နောက်ပြီးတော့ဝတ်တန်နော်ဝတ်တန်လည်းအာဘွားကြော်မင်းစစ်တိုက်တုံးကအတွေ့အကြုံလေးတွေပြောပြပါလားတဲ့စစ်တိုက်တုံးကဆိုလို့ရှိရင်ကရင်နေခိုင်းတာအကုန်လုံးရပါတယ်တော်တာကြီးကအဲ့မှာအကောက်ကလေးထွက်လာတဲ့အဖိုးကြီးတွေဒုတ်ထောက်တဲ့ဟာမျိုးနဲ့မတ်ဖြူလေးကလက်မကိုက်ခိုင်းတယ်ဟိုမှာချောင်းမှကြည့်နေတယ်ခင်စန်းအားလုံးမင်္ဂလာပါအောင်စိန်ဇစ်အာရေဟိုလာဖိုးညိုဟုတ်ပါတယ်ဖိုးညိုတာတီရေမင်္ဂလာပါတာတီရေ short comeback black angelဘိုထေးရောက်နေတယ်ဗာမေးပေးရမယ်ဆိုတော့မင်းတို့ဘိုထေးကိုငါ့ကိုဆက်သွယ်ခိုင်းပါမင်းတို့ဘိုထေးကိုငါ့ကိုဆက်သွယ်ခိုင်းပါသူနဲ့အစီအစဉ်လောက်ထားတာရှိလို့ခင်ဆိုးမင်္ဂလာပါခင်ဗျဖင်လန်လိုစားပြီးပြီလားတဲ့ဘလူတွေပါလဲတဲ့ဖင်လန်လိုစားပြီးသွားပါပြီဥစ္စာဘလူလဲပြောလို့ရှိရင်အကိုဒီမှာတော့ဟိုပကံပုံကို၄ပုံပုံလိုက်တယ်အာလူကတပုံဥစ္စာအသီးရွက်ကတပုံပြီးရင်အသားတွေက2ပုံပေါ့အဲ့လိုမျိုးမိုးထက်လွေတာတီးနိုင်တင်ကြီးဇစ်အားကောမယ်တဲ့ပြီးတော့မှကောပါဒီမှာတနားရီလောက်အချိန်ပေးထားလို့ပါအဘရူဟုတ်ပါတယ်အဗ်ဒူရာမန်also let's say WW ကြောဒေါ်ခေနွေခိုင်တင်မအောင်တင်မအောင်ငါဘယ်လိုပြောထားလဲဆိုတော့ကိုခိုင်ရေဒေါ်တင်မအောင်ပြောတဲ့ဟာကိုကျွန်တော်တည်တည်ချာချာကြည့်ထားပါတယ်သူကဘာပြောလဲဆိုတော့ဥစ္စာပေါ့နော်ဒေါ်အောင်ဆန်းစုကြည်နဲ့ပေါင်းပြီးတော့ရခိုင်ပြည်ကိုဖျက်ဆီးမယ်ဆိုပြီးပြောထားပါတယ်အဲ့တော့တင်မအောင်မဲပေးလို့ရှိရင်တောင်ကုတ်ကပြတ်ပါမယ် Black Angel အားပေးနေတဲ့ကျေးဇူးကျွန်တော်ကတော့ပါတီဆိုရင်မဲတော့မရဘူးလက်သီးပဲရမယ်တဲ့စိတ်လိုက်မှတော့တအားမလုပ်ပါနဲ့ခွေးလောက်နဲ့ပဲရှူတိုက်ပါခွေးမွေးထားပြီးတော့ကြိုက်ခိုင်းအဲ့ကောင်တွေပစိုးတွေထမိန်တွေကြောက်အောင်ပြေးခိုင်းပေါ့စိုးမိုးနိုင်ငိမ့်ချမ်းရေးလို့ပါတီထောင်2008အောက်မှာဝင်းပြိုင်သူတွေအကွက်တီလေးတဲ့အကို
ပါတီထောင်ပြီးတော့ငကိုတော့ဆိုပါတီထောင်ရင်ပတ်စံရတယ်အခုကတော့ပါတီထောင်လို့ရှိရင်အစဲခံရတာပေါ့ပြည်သူတွေကသိလာပြီရော Citizen of Arakan အကိုရေဥစ္စာပေါ့နော်ဂုဏ်ယူပါတယ် congratulation မှာပေါ့အကိုတို့ Arakan နိုင်ငံတော်ကတကယ်ကိုဖြစ်မှာပါနောက်တစ်ချက်ကအကိုဒီမှာပြထားတယ်ဥစ္စာပေါ့တက်တန့်ရောင်နဲ့ဒါလိန်တူလိန်ခွဲဘာမှလူဒန်းစားမခွဲကြတဲ့အတွက်အကိုကိုပို့ပြီးတော့ကျေးဇူးတင်ပါတယ်ဟာစီနာကြီးကအင်ကြီးမှာဖို့အတွက်သူစဉ်းစားနေတယ်ထင်တယ်တကယ်ဝတ်မဲ့ဆိုရင်တကယ်ပေးမှာဘာ site လဲဆိုတာပြောဖို့တော့လိုတယ်အေးမအင်ကြီးမှာတဲ့လူတွေကြိုပြောတော့မယ်နော် site တွေပါတွေကြိုပြောအောင်နော် HHL တွေမရဘူး HHL တွေချုပ်မထားဘူးဖြူလေးအဲ့ဒါကြောင့်မို့ကြိုပြီးတော့လုပ်ဖို့ဂျမ်းဘုံတို့ဂျမ်းဘုံရဲ့ Jenny Star ရဲ့တက်လာပြီအင်ကြီးမှာမဲ့လူတွေနော် site ကိုပြော HHL တွေဆိုလို့ရှိရင်တတ်မှားမှာရခိုင်နိုင်ငံတော်ဘလို့ဖြစ်လာမလဲတဲ့9နှစ်မဆောင်ရပါဘူးခင်ဗျာ9နှစ်မဆောင်ရဘူး9နှစ်မဆောင်ရဘူးဂျမ်းဘုံကမှားမယ်တော့တဲ့ဂျမ်းဘုံမှားမယ်ဆိုလို့ရှိရင် HHL လားဒါမှမဟုတ်လို့ရှိရင် site ကိုအရင်ပြောဟန်နီမင်းဖြိုးဟုတ်ပါတယ်ဖြိုးပြည့်မိုးထက်လွင်ကြော်အောင်စိန်လင်းတာလီဇောပါအခုချေဝေဦးမာတဲ့မိုဟာမက်အီဗရာဟီ XL တဲ့အဲ့ဒါဆိုလို့ရှိရင်တည်တည်ချာချာဥစ္စာစတစ်ကာကြီးပါရမှာမလို့လှမ်းပြီးတော့မေးကြည့်တာဖိုးညို HHL တဲ့မဖြူလေးကပြောတဲ့ AM နဲ့ AM ဆိုလို့ရှိရင်လည်း2မျိုးရှိတယ်ဥရောပ AM လားအာရှ AM လားဥရောပ AM ဆိုလို့ရှိရင်အာရှမှာ HHL ဖြစ်သွားတယ်ဝင်းသန် AM နဲ့ခေမြတ်အေးပြန်ထပ်ပြောတာလားကိုကြီးညာမဟုတ်ဘူးဒါအမေးအဖြေလောက်တာကြိုက်တာမေးလို့ရတယ်ရခိုင်ပြည်ကတိုက်ပွဲကိုဘလို့မြင်လဲအကိုတဲ့ကိုအောင်ဦးရေတာလီစွာပါရခိုင်ပြည်နယ်ကတိုက်ပွဲကိုပြောလို့ရှိရင်ဗမာစစ်သားတွေကလာပြီးတော့အသေးခံနေတယ်လို့မြင်ပါတယ်မနက်လေးဝတ်တဲ့ site ဆိုပါတော့အတူတူနေကြရအောင်ရခိုင်မှာဘသူကြိုးဆိုတဲ့ကိုငိမ့်ချမ်းအောင်ရေးတဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအကိုလိုစိတ်ရှိတဲ့လူတွေအများကြီးရှိဖို့လိုပါတယ်ကိုတင်ရွှေတာလီစွာပါအကိုရေကျမရေဂယူ site ပါဂျမ်းဘုံတို့တွေရည်နေတာမျက်ရည်ကသူရည်တာထူးဆန်းတယ်မျက်ရည်နှစ်ဆက်ထွက်တယ်ကိုစီတို့တွေပဲရောက်နေတယ်မသိဘူး South Combat တာလီကပါဒီနေ့နိုင်ငံတော်တိဆောက်ဖို့အတွက်ဘာလို့အပ်ပါမလဲတဲ့ဒီနေ့နိုင်ငံတော်တိဆောက်ဖို့အတွက်ကအခုတို့ရခိုင်တိုင်းရင်းသားတွေကဘာမှမလိုအပ်တော့ဘူးပုံမှန်လေးပြောရင်အခုလိုမျိုးစိတ်ဓာတ်နဲ့ရခိုင်တပ်တော် AA ကိုထောက်ခံပြီးတော့ရခိုင်တပ်တော် AA ရဲ့ဥဆောင်မှုနောက်မှာဝေဖန်တာတွေသုံးသပ်တာတွေလုပ်ပြီးတော့တည်တည်ချာချာလိုက်တယ်ထင်လို့ရှိရင်ပေါ့နော်အခုတို့ဘာမှပြုတ်ပြင်စရာမလိုဘူးကျေးဇူးများတင်ပါတယ်ဗမာစစ်တပ်လို့မခေါ်ရဘူးတိုင်းရင်းသားပေါင်းစုနဲ့ဖွဲ့ထားတာဘလို့မြင်လဲကိုငိမ့်ညံတဲ့ဗမာစစ်တပ်လို့မခေါ်အောင်အဲ့ဒီဟာကြတော့ကျွန်တော်နားမလည်ဘူးတိုင်းရင်းသားပေါင်းစုံနဲ့ဖွဲ့ထားတယ်ဆိုတာက NLD လိုပဲပေါ့ဗျာသူတို့တစ္ဆာခံတဲ့ကောင်လေးနဲ့ဖွဲ့ထားတာလေတိုင်းရင်းသားဆိုတာသူ့မိဘကမွေးလို့သူတိုင်းရင်းသားဖြစ်တာလေရခိုင်စိတ်ဓာတ်ရှိတာမှမဟုတ်တာကရင်စိတ်ဓာတ်ရှိတာမှမဟုတ်တာစစ်တပ်နဲ့ပေါင်းပြီးတော့အဲ့တိုင်းရင်းသားဗိုလ်ချုပ်တွေလည်းမြေသိမ်းတာပဲလေဗျာတောင်ကုတ်ငှက်သုံးကောင်သတင်း breaking news ရှိလာတယ်မရှိပါဘူးခင်ဗျာအန်ဂရီဘတ်သုံးကောင်ဘယ်လိုပြောမလဲလောက်လေးကထိသွားတယ်လို့သဘောထားလိုက်ပါစတာပါအမ်ဆိုရင်ရပါပြီရှင်းတယ်အစ္စလမ်ကောင်လေးတဲ့အစ္စလမ်ကောင်လေးမဲမပေးဘူးပြောတော့နိုင်ငံသားခွင့်ရေးဆုံးရှုံးမှမကြောက်ဘူးပြောတော့ဘာအခွင့်အရေးတွေရနေလို့လဲပြောပါဦးနဲ့အဲ့ဒါမဲပေးမဲ့လူတွေကိုမေးပါခင်ဗျရခိုင် AA လို့တတိုင်းပြည်လုံးတိုက်AA လို့တဲ့တတိုင်းပြည်လုံးတိုက်မှာဟုတ်တယ်နော်တဲ့အတိကကိုကတိုင်းရင်းသားတွေအရေးပြောတယ်ဆိုလို့ရှိရင်ကိုနေတဲ့ဒေသကိုကိုကာကွယ်ဖို့လိုတယ်ကိုနေတဲ့ဒေသကိုကိုအုပ်ချုပ်နိုင်ဖို့လိုတာပေါ့ကိုမိုးထက်လွင်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရခိုင်ခေါင်းဆောင်တွေဗိုလ်ချုပ်ထွန်းမြတ်နိုင်တို့ကိုခိုင်ဒုက္ခတို့
ဇာတိမှန်တချင်းဆိုပြပါတယ်အခုအဲ့ဒီဇာတိမှန်တချင်းဆိုတာဗာလဲရွှေမှန်ကင်းစစ်ထင်းဖြစ်ခဲ့ပြီကိုစောက်သုံးမကြတဲ့ဟာတွေရှောက်ရေးထားတာအဲ့ဒါဘာမှဇာတိမှန်အောင်မရှိဘူးဘာမှဇာတိတွေမှန်နေရှောက်လုပ်မနေနဲ့အကုန်လုံးကကြော့ပါရဲ့အဆောက်ယူတွေရေးထားတာ Prince and Justice ဟုတ်ပါတယ် Prince and Justice Black Angel မွတ်စလင်တွေရဲ့ရှေ့ရေးကိုဘယ်လိုမြင်လဲတဲ့ဒီပုံစံတိုင်းသွားရင်မွတ်စလင်တွေကဘေးကျနံကျနဲ့အစဲခံရတဲ့ဘဝကိုရောက်ပါမယ်ခင်မေးလို့ရပါတယ်အစ္စလမ်ကောင်လေးတဲ့အခုကအမေးအဖြေကဏ္ဍပါမေးချင်တာမေးပါကျွန်တော်ဖြေနိုင်တဲ့လောက်ဖြေပါမယ်လိုအပ်လို့ရှိရင်စာအုပ်နဲ့ပါရေးပြီးမှတ်ထားပါမယ်ခြေဦးကပြင်ရမှာလားမီးရှို့မဟုတ်ဘူးအစ်စ်ကိုရေးရမှာခြေဦးတွေမဟုတ်ဘူးအဲ့ဒီစစ်တပ်ကိုပါမီးရှို့ရမှာဟာဂျီတန့်စင်အာတူဘီကဝင်မရတော့မှာအာတူဘီဝင်ဖို့ကအချိန်တော်တော်စောင့်ရပါမယ်ခင်ဗျာအဓိကရခိုင်တပ်တော် AA ကစစ်တွေလိုနေရာမျိုးသိမ်းလိုက်ပြီဆိုတာနဲ့ဒါမှမဟုတ်ရခိုင်တပ်တော် AA ကနေရာဒေသတစ်ခုကိုသိမ်းလိုက်ပြီဆိုတာနဲ့အာတူဘီဝင်ပြီးအကူအညီပေးပါလိမ့်မယ် ICJ ICC IIM ဖောင်ရန်ထွက်တဲ့အပေါ်မှာဘယ်လိုမြင်လဲတဲ့လောလောဆယ်ဖောင်ရန်မထွက်သေးပါဘူးခင်ဗျာသူတို့အမှုကိုစုံစမ်းစစ်ဆေးရေးဖြစ်နေတဲ့အတွက်ရန်ထွက်ကိုမထွက်သေးပါဘူးခင်ဗျာPrince and Justice တဲ့ဟုတ်ကဲ့ပါခင်ဗျာစစ်တွေမှာနေတယ်ဆိုတော့အဆင်ပြေပါစေဘိုးစောဖြူရခိုင်ဓမ္မနောက်ပိဟုတ်ပါတယ်ခင်ဗျာဦးစောဖြူတို့အကြောင်းဘာပါတီယူနစ်ကိစ္စပါကျွန်တော်မှတ်မိသလောက်မှတ်မိပါတယ်ရခိုင်နေရဲ့တစ္ဆာပေါက်လို့ခေါ်လို့ရပါတယ် Prince and Justice Islamoအလိုက်ကိုမ Facebook account တူလုပ်ပြီးဖွားတဲ့အကောင့်တွေကိုဘာလုပ်ရမလဲတဲ့အဓိကကတော့ကိုစစ်အားရေကျွန်တော်တို့နိုင်ငံမှာFacebook ကိုကျွန်တော်တို့ကမပိတ်ခိုင်းဘူးဗျเนาะကျွန်တော်ဒီကလူတွေကိုကျွန်တော်ပြောပြမယ်ကျွန်တော်တို့ရှိမှာ Facebook ကိုမပိတ်ခိုင်းဘူး account တူလုပ်တဲ့လူကိုပဲဖမ်းတာဗမာပြည်မှာ Facebook ကိုပိတ်ခိုင်းတယ် account တူလုပ်တဲ့ကောင်တွေကိုလွတ်ပေးထားတယ်လို့ဖြစ်နေတယ်ဥပမာဒေါအောင်ဆန်းစုကြည်လုပ်တဲ့ဟာကလူခွင့်ရေးကိုတေးသေးချာချာချိုးဖောက်တယ်ဘာလဲဆိုတော့ဒီ account တူလုပ်တဲ့လူတစ်ယောက်ကိုစော်ကားတဲ့သူတွေကိုအရေးမယူဘဲနဲ့နာမည်တွေကိုဖော်ပြတယ်ဆိုတော့အဆက်ခွဲတယ်လို့ဖြစ်တယ်ခမ ्या ကိုအပြစ်လုပ်တယ်ဆိုလို့ရှိရင်အရေးယူရတယ်အဆက်ခွဲလို့မရဘူးဒါကြောင့်မလို့ဒေါ်အောင်ဆန်းစုကြည်ကိုတိုင်ကလူအခွင့်အရေးတွေကိုပတ်ဆက်ချိုးဖောက်နေတယ်လူတယောက်ရဲ့ဂုဏ်သိက္ခာကိုနှိမ့်ကြအောင်လုပ်နေတယ်ဆိုတာကျွန်တော်ကျင်းပြီးပြောရဲပါတယ်မယ်တွေကတော့ဖက်ဒရယ်ပြည်ထောင်စုလို့ပြောနေတာလေတဲ့ဖက်ဒရယ်ပြည်ထောင်စုလို့ပြောနေတယ်ဆိုတာက तू ကအဲ့ဘယ်လိုပြောမလဲဆိုတော့9000ခုနှစ်ပြည်တော်မင်းသားတွေနဲ့သူလင်မယားလှုပ်တန်းကစားခြင်းလို့ပြောနေတာပါတိုင်းရင်းသားတွေကိုအခွင့်အရေးပေးခြင်းလို့မဟုတ်ပါဘူးကျွန်တော်တို့မှာပြည်နယ်9ခုရှိတယ်လေ9ပြည်တော်မင်းပေါင်းအဲ့ဒါမျိုးပေါ့သူက9ပြည်တော်မင်းသားမင်းနေတဲ့သူလင်းလို့ခြင်းလို့ဖြစ်မှာပေါ့ကျန်တာတော့ကျွန်တော်မသိဘူးဗမာပြည်မှာ2008ချိန်ကဥပဒေအရဖက်ဒရယ်မဖြစ်ပါဘူးကျွန်တော်တို့ကိုမဲပေးခွင့်မပေးဘူးဆရာတဲ့ဘယ်လိုလုပ်မလဲတဲ့မဲပေးခွင့်မပေးတဲ့အတွက်ကိုခမည်းတော်ကအခွင့်အရေးဖြစ်နေပါတယ်ရခိုင်ပြည်ကတိုက်ပွဲကြမလားတဲ့ရခိုင်ပြည်နယ်ကတိုက်ပွဲကြပါမယ်ဗျာတိုက်ပွဲကြမယ်ဆိုတာကတော့ကျွန်တော်တို့ရခိုင်ခေါင်းဆောင်တွေကဘယ်လိုဆုံးဖြတ်မလဲစဉ်းစားမလဲဆိုတဲ့ကိစ္စပါပါတယ်အဓိကကတော့ငြိမ်းချမ်းရေးလုပ်ရင်လည်းကောင်းတယ်တိုက်ရင်လည်းကောင်းတယ်ငြိမ်းချမ်းရေးလုပ်ပြီဆိုလို့ရှိရင်ရခိုင်တပ်တော် AA ကရခိုင်ပြည်တစ်ပြည်လုံးမှာပို့ပြီးတော့စီးရုံမှုလုပ်နိုင်မယ်နန်းရကုန်းကစောင့်နေမယ်ဝတီသားလေးတဲ့တာလီစွာပါမစိမ့်မနီဘူးကွယ်တဲ့လက်ဖိုင်နန်းအောင်နဲ့လက်ဖိုင်နန်းအောင်ဂရိုင်းစောရရင်ရောတာလီစွာပါဝတီသားလေးဆိုမိုးနိုင်မောင်မင်္ဂလာပါဗရာသာမင်္ဂလာပါခင်ဗျမင်္ဂလာပါရိုစတီဗင်ရူရာပေါ့အဲ့လိုဘယ်လိုပြောမလဲတကယ်ကိုကိုဝင်အကိုအကောင့်နဲ့ဘယ်ရောက်သွားလဲကျွန်တော်အကောင့်ကိုပိတ်ပစ်တာပါခင်ဗျာအဲ့ဒါကြောင့်မို့ဒီအကောင့်နဲ့အခုပြောနေတာအကောင့်အတုလုပ်လို့မရအောင်မလုပ်တာအလွမ်းတပေါက်ကြီးအရန်ဂရိုင်းစောရရင်ရော
မိုးရန်ထက်တာလီစွာပါအလွန်တစ်ပေါက်ဂရိုင်းစောရရင်ရောဘယ်လိုပြောမလဲထွီလင်းလားဘယ်လိုခေါ်လဲတော့မသိဘူးတွီလင်းလားမသိပါဘူးလီယန်ပီနူကျေးဇူးအများကြီးတင်ပါတယ်ဟာစီနာဂျီကသူတို့မျက်လက်ဆရာလားမသိဘူးအသေးတွေပါထွက်လာတယ်လက်ကလေးတလို့လှုပ်လိုက်အသေးထွက်လာထားပါတော့ကျွန်တော်ဆရာမခေါ်ပါနဲ့ကျွန်တော်နွားလည်းဂွေးမသိတတ်ပါဘူးစိတ်ကားလည်းမနေတတ်ပါဘူးကျွန်တော်အကောင့်လောလောဆယ်သူတို့ရက်30ပိတ်ထားတယ်ပြီးတော့ရက်90ပိတ်မယ်ပြောလို့ပါဖက်ဒရယ်အစ်စ်ကိုဗမာအစိုးရကပေးမယ်ထင်လားတဲ့ဘရောမှမပေးပါဘူးဘရောမှမပေးပါဘူးမြန်မာနိုင်ငံမှာဘရောအကျဉ်းစာရိတ္တကောင်းတဲ့ဝန်ထမ်းတွေပေါ်ထွက်လာမလဲတဲ့ကိုကျော်မင်းသူမေးတဲ့မိကွန်းကကျွန်တော်မေးကွန်းတတ်ပါတယ်ကျွန်တော်အဲ့မေးကွန်းကိုကြော်ပါတယ်ကိုအောင်ဦးဂျင်းဖော်ဂရိုင်းကျေးဇူးကပါဆိုင်မယ်အဲ့တော့ခဏနေပါအိုင်ခေါကျေးဇူးအများကြီးတင်ပါတယ်ဟာစီနာကြီးမရစ်ဇောက်ဆန်ဂရိုင်းစောရရောဂရိုင်းဟောင်းရောဘောနော်ကျေးဇူးကပါဆိုင်ရောဆိုးကိုဆိုးနိုင်တက်လာတယ်ခင်ဗျဝေးရန်မပုံတင်လုတ်ပေးမယ်ပြောပြီးမဲယူနေလို့မဲပေးတဲ့လူတွေကိုဘာပြောချင်လဲတဲ့မပုံတင်တော့ယူလိုက်မဲမပေးနဲ့အဲ့ဒါပဲပြောချင်တယ်မပုံတင်တော့ဘရရအောင်ယူထားသွားလို့လာလို့လွယ်အောင်ပြီးရင်မဲမပေးနဲ့အိန္ဒိယရခိုင်ပြည်ကိုဒုက္ခပေးနေတယ်ထင်တယ်တမိုင်းမှာလည်းဒုက္ခပေးပြောလို့ရှိရင်ဒီမိုဒီတို့ကဗျာကြောပါရဲ့ဘာဒီမေးတာလဲကချင်ပြည်ဘယ်ပါတီကို KNC ပေါ့ဗျာဒေါက်တာအမ်ကောလာတို့ပါတီကိုပဲမဲပေးသင့်ပါတယ်မဲပေးမယ်ဆိုအေဂျမ်းမစီရခိုင်ပြည်တာလီစွာပါစိုးနိုင်အောင်တာလီစွာပါမြက်ဝေမောင်လာတာလီစွာပါခင်စောတာလီစွာပါလဖိုင်နော်အောင်ဂရိုင်းစောရရင်ကျွန်တော်လည်းချစ်ပါတယ်စမိုင်းခေမြတ်အေးကျွန်တော်အတက်နိုင်ဆုံးတော့နာမည်တွေကြော်သွားတယ်ဆိုလို့ရှိရင်နာမည်တွေကြော်သွားရင်ကျွန်တော်ခွင့်လွတ်ပါနော်ကျွန်တော်ကြိုပြောတယ်ကျွန်တော်အတက်နိုင်ဆုံးနာမည်တွေအကုန်ခေါ်ပေးပါတယ်အကုန်လုံးကိုချစ်ခင်မှာအကုန်လုံးဒန်းလူရည်တူပါအောင်ဇော်မင်းမျိုးဦးလေးကြီးကအေးနေနဲ့လေရင်လက်နဲ့မအကိုရဲ့အဓိကကတော့လေရင်လက်နဲ့ပြစ်တာမရှိဘဲနဲ့လည်းအောင်မြင်နိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီစစ်တပ်ကလေရင်နဲ့ဘုံကျဲလေပြည်သူကိုထိလေသူတို့ကိုနိုင်ငံတကာကပို့ပြီးတော့အရေးယူအပြစ်ပေးတာလုပ်လေပဲမြိတ်ကောင်းဆိုးတဲ့အကိုကျွန်တော်အကောင့်တလားပိတ်ခန္ဓာအမှန်တရားတဲ့ကိုမြတ်ကောင်းဆိုးရဲ့ကျေးဇူးများကြီးတင်တဲ့စိတ်မကောင်းပါဘူးခေါက်ရီပေါ့အလွမ်းတစ်ပေါက်ဆိုမင်းသားEva အလားဘလို့ခေါ်လဲမသိဘူး sorry ခိုင်အိန္ဒိယစကားပြတ်သွားတယ်လေတဲ့အိန္ဒိယကကျွန်တော်တို့ပုံမှာဘရောမှမကောင်းပါဘူးခင်ဗျာနော်အိန္ဒိယကဘာလဲဆိုတော့ဒီချင်းတွေနာဂတွေကိုဒုက္ခပေးခြင်းတဲ့အတွက်နာဂလမ်းကိုသူတို့ကပေးတယ်ဆိုပေမဲ့နာဂတွေကိုရေဥစားမိစားတစ်ဖက်ရေမုတ်တစ်ဖက်လုပ်တဲ့အတွက်ကျွန်တော်တို့အပေါ်မှာမကောင်းပါဘူးဒါပေမဲ့အဲ့ဒါကြောင့်မို့အိန္ဒိယကိုကျွန်တော်တို့ကအိန္ဒိချင်းအနေနဲ့ပဲဆက်ဆံရပါမယ်ကျန်တာတော့မဆက်ဆံဘူးအောင်ဇော်မင်းနဲ့ကျေးဇူးအများကြီးတင်ပါတယ်ရက်ပေါင်း90ပိတ်ထားတယ်တဲ့ဗရာသားတဲ့ဟုတ်ကဲ့ခင်ဗျမြန်မာပြန်ကြားရေးဝန်ကြီးမဟုတ်ပါဘူးခင်ဗျာကျွန်တော်ဥဖေပြင်းမဟုတ်ပါဘူးညီကိုခိုင်ရေးကျွန်တော်ဖြေတာရလားမသိဘူး WBO ကအာလီခမန်ဂရိုင်ကကြာဤသူကငါအိုင်ဆိုပြီးတော့သူရေးထားတယ်ကရင်တွေကလုံးဝဗမာဝါဒထဲရောက်သွားတာကိုဘယ်လိုမြင်လဲတဲ့ကရင်တွေအကုန်လုံးကကျွန်တော်ပြောသလိုဖာကရင်တွေဖြစ်ကုန်ပါတယ်သားထွေးတဲ့ဒီနေ့စောပါတယ်ခင်ဗျငင်းညံ့ရခိုင်ပြည်အရင်ကအိန္ဒိယကျေပါရောင်းစားတာရလှတာအသိနိုင်ငံဖြစ်လာရင်ရပါတယ်ခင်ဗျcitizen တော့အာရကန်ကိုကျွန်တော်ပြောထားတယ်တကယ်လို့ကျွန်တော်တို့အာရကန်ရခိုင်နေစစ်နိုင်ပြီဆိုရင်မဟာမြတ်မှုနိဇေဒီတော်ကြီးတွေပြန်တောင်းလို့ရတာတယ်မဟုတ်ပါဘူးကျွန်တော်တို့ရခိုင်ပြည်နယ်ကိုဖျက်ဆီးထားတဲ့ဟာတွေကအစကျွန်တော်တို့စေရော်ကြီးပြန်တောင်းလို့ရပါတယ် gas ကွေတွေရောင်းထားတာအစဝေရန်အင်ကြီးဝယ်မယ်တဲ့ကျွန်တော်ဆက်သွယ်ပေးပါမယ်အကိုကမြန်မာနိုင်ငံအတွက်အကျိုးရှိအောင်မလုပ်ပေးနိုင်လဲမိုင်နုတွေကျွန်တော်ကခမားတို့ကိုအသိပညာတွေပဲကျွန်တော်ဖွင့်ပေးနိုင်ပါတယ်ကျန်တာကျွန်တော်ဘာမှလုပ်မပေးနိုင်ပါဘူးဘီကျူထောင်စီအရန်ချပါတယ်ဂျက်စမင်းဟုတ်ပါပြီကချင်က KNC နဲ့ KSPB
ဘယ်လိုပြောမလဲ KNC နဲ့ KSPP ဘာကွာလဲဆိုတော့ KSPP ကလူတွေကတရုတ်နဲ့အဆင်ပြေတယ်တော့တရုတ်ပေးစာကမ်းစာစားထားတယ်စစ်တပ်ကပေးစာကမ်းစာစားထားတယ် KNC ကြတော့ဘသူပေးစာမှစားမထားဘူးဒါကြောင့်မလို့တကယ်လို့ကချင်တွေကမဲမပေးရရင်သေမယ်ဆိုရင် KNC ကိုမဲပေးရပါမယ်စကားတွေခိုင်းသားကြီးမစိမ့်မနေဘူးကွယ်ကိုငိမ့်ညံ့ရင်နင့်အကောင့်အဟောင်းပဲရောက်ကုန်ပြီလေကိုမင်းမင်းကျွန်တော်အကောင့်အဟောင်းကိုပိတ်ထားတယ်အဲ့ဒါကြောင့်မလို့ပါနေဝါလာထုံးမနေဝါလာထုံးလားလှထုံးလားမသိဘူးနာမည်မိုင်းကျွန်တော်ကိုခွင့်လွတ်ပါခင်မြတ်အေးစိုးမင်းသန့်တာလီကြွပါတာတီရအိမ်မှာတွေးပြီးတော့ကြံတတ်တယ်ဒီအသက်ရွယ်နဲ့ဒီအသက်ရွယ်ကြိုက်เสียလားသူရိန်ညွညိုအကိုတို့ရိုဟင်ဂျာတွေကိုမဲပေးခွင့်မပေးဘူးဆိုတာသူတို့တွေကနေပြီးတော့လူမျိုးတုံးတပ်ဖြတ်မှုကိုတေးသေးချာချာစီစဉ်ဆောင်ရွက်တယ်ဆိုတာတတ်သိဖြစ်သွားပါတယ်ထွန်းစော်ကိုမင်္ဂလာပါအာမန်ရီတာလီဇွာပါဒေါ်ရစ်ခွန်ဆောင်ဟုတ်ပါတယ်နော်ဒေါ်ရစ်ခွန်ဆောင်ကိုစင်လေးဒီကောင်းပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ကိုစင်လေးတို့လည်းကျမ်းမာရေးကြည့်ဆိုင်ပါမြစ်စီမတာလီဇောပါ NLD ကမသုံးအောင်ဖဏနဲ့ပတ်သက်ပြီးကျွန်တော်တို့ AA ကိုဆွဆွဲဒီကောင်တွေကလှုပ်เสียမရှိလို့ရှိရင် AA ကိုဆွဆွဲမယ်ဗျာလှုပ်เสียမရှိလို့ရှိရင်အာစာပြောမယ်ဗျာကြော့ပါသူတို့မှဘာမှလှုပ်เสียမရှိဘူးထွန်းစော်ကိုစင်လေးယခိတအိမ်မက်ယခိတလမ်းစဉ်တာလီဇောပါဘဝီနီယံအောင်ဇော်ထွန်းNLD ကပြည်မာကြီးမှာတော့ဗျာလှုပ်เสียမရှိကြိုက်เสียမရှိအညာသားတွေကတော့ NLD ကိုမဲပေးမှာပဲအဲ့တော့ NLD ကနိုင်မှာပဲအကိုပြောသလိုကြက်ဖို့လည်းမကောင်း NLD လည်းမကောင်းဘူးဆိုဘသူကိုအဖေခေါ်ရမှာလဲကိုပဲအားကိုပါကိုပဲအားကိုပါထိုင်းပြည်သူတွေလိုမျိုးထချဖို့ပြင်ထားပါသူရိန်ညိုအာကြီးကိစ္စအချိန်ဘလောက်အဲ့ဒါကသိကြစရာမလိုဗမာတက်မတော့ရှမ်းနဲ့တိုက်ပွဲဖြစ်နေတာဘလို့မြင်လဲတဲ့ပွင့်လေးပြောရင်ဗျာ RCSS နဲ့ဗမာစစ်တပ်နဲ့အတိုက်ပြပြီးတော့ကျွန်တော်တို့တအန်းပလောင်တို့မဟာမိတ်တွေနောက်ဆုတ်သွားအောင်လုပ်တဲ့ကိစ္စပါဟိုဘလို့ပြောမလဲဆိုတော့ဟိုလှုပ်စင်ကြီးပါဗျာဂွင်စင်ထားတာပါအေဗာအီသန်ဘဲကောင်တွေပိတ်ထားလဲတဲ့မိကုန်းတွေကြော်သွားရင်ပြောပါအကိုခြေချိုက်တဲ့သဇင်ခြေဖုတ်တို့တာလီစွာပါဇော်ထက်ကောင်းမကာကနေပြီးတော့အားပေးနေတယ်တဲ့မကာမှာဆိုလို့ရှိရင်ဒါကာစီနိုတော့ဝေးမနေနဲ့အောင်တော့ကြိုပြောထားတဲ့နေဝါလာထုံးကိုမောင်ပရှိတော်ကျွန်တော်ကကချင်တော်ပါဂရိုင်းစောရရင်ရောမင်းအတွက်မနှက်ဖန်ကိုစင်လေးတဲ့အကိုရမ်းပင်ပန်းနေပြီဂယူးဆိုင်ပါအောင်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ထပ်15မိနစ်လောက်နေပြီးသွားရင်တော့ကျွန်တော်ရပ်ပါတော့မယ်လှမင်းဆန္ဒကျေးဇူးအများကြီးတင်ပါတယ်ကချင်မြကြီးနားနဲ့ကရင်မြောက်ဝတီတိတိတလာတုတ်တောင်လှုပ်ပြီးသွားတာကောင်းတာလားမကောင်းတာလားကိုငိမ့်ညံ့နဲ့အဓိကကချင်နဲ့မြောက်ဝတီကိုကောင်းအောင်လှုပ်ပြီးသွားတာထိုင်းနဲ့တရုတ်နဲ့လှုပ်ပြီးသွားတာခင်ဗျားတို့ဗမာဆိုရဘာမှလှုပ်မပေးပါဘူးတိတိချာချာစုံစမ်းစစ်ဆေးရင်သိပါတယ်မြောက်ဝတီကောင်းအောင်လုပ်ပေးတာကထိုင်းနေရလုပ်ပေးတယ်သူတို့ကုံတော်ရေးကူးတန်းကောင်းအောင်လို့နော်ဟိုကချင်ကိုလုပ်ပေးတဲ့ဟာကဥစ္စာကိုငိမ့်ညံ့မိမဘရော့ယူမလဲတဲ့အဲ့ဒါကမေကွန်းသတ်ပါတယ်မိမကကျွန်တော်ကိုဘရော့ယူမလဲဆိုတာကိုမေးပါမတ်သူရိန်ညိုပေါ့နော်ကျွန်တော်ကမိမကိုယူလို့မရဘူးမိမကကျွန်တော်ကိုဘရော့ယူမလဲမေးပါအကိုစင်လေးတဲ့အပန်းနေပါပေးနေတယ်ကျွန်တော်ထပ်ပြီးတော့ပြောပါမယ်ငိမ့်ချမ်းအောင်ကမိမယူလို့မရဘူးမိမကငိမ့်ချမ်းအောင်ကိုဘရော့ယူမလဲဆိုတဲ့ကိစ္စပဲပြောပါဟာဂျီအောင်ရဲကျော်အစ္စလာမ်ဝါလေကွန်အေးသန်တာလီဇွာပါကိုစေရီကျေးဇူးအများကြီးတင်ပါတယ်ကိုငိမ့်ညံတိုက်ရိုက်အဆက်အသွယ်လုပ်ချင်တယ်ဖုန်းနံပါတ်ပေးထားတယ်ဟုတ်ကဲ့ကိုကျော်စံ
ကျွန်တော်စူးစမ်းပြီးတော့လုပ်ပါမယ်ကျွန်တော် Messenger ကနေပြီးတော့ဖုန်းနံပါတ်ရေးပေးပါဒီမှာတောက်လျှောက်တွေဖြစ်နေလို့ပါခိုင်တဲ့စင်ဒီနီရဲ့ line တာလီစောပါကျမရေကယူဆိုင်တော့တိုက်ပွဲတွေပါတတိထားဟာကြီးမဝမ်မိုင်နူလက်ရှိအဲ့ဒီနှစ်ဦးဘသူကိုမဲပေးရမလဲကချင်ဆိုလို့ရှိရင် KNC ကိုမဲပေးရပါမယ်ကချင်တွေဆိုလို့ရှိရင် ANC ကိုမဲပေးရပါမယ်နိုင်အန်နဝါနိုင်ငံရေးအခြေအနေဘယ်လိုမြင်လဲတဲ့သူတက်နိုင်သလောက်သူလုံနေပါတယ်ဘူးမိုတာလီစောပါကေးရွှေအေးရောအကိုကဘိုင်အိုမင်းတဲ့နဲ့အမျိုးတော်သလားတဲ့အမျိုးတော်ဖို့တော့ဖြစ်ခဲ့ပါတယ်အလေကားစတာပါလူမုံခင်တို့ကျွန်တော်မောင်နှမတွေလိုနေပါတယ်ခင်ဗျလှိုင်မာတော့ကနော်ဟိုမာမီရှယ်လီထွားတို့နဲ့လည်းကျွန်တော်အရန်ခင်ပါတယ်ကာစီနိုတော့မဝင်ပါတဲ့ကိုငိမ့်စိတ်ချပါတယ်အေးဝေယံရေးကျေးဇူးအများကြီးတင်တယ်မိမတယောက်ယူထားပါတဲ့မိမလေးတယောက်မိမလေးနေလို့မယူဖြစ်တာမိမလေးနေလို့မယူဖြစ်တာပါအမှန်တရားကိုပြောပြတဲ့အတွက်ကျေးဇူးတင်ကိုသန်းနိုင်ရဲ့ကျေးဇူးကောင်းတဲ့စဉ်မောင်တင်အေးတဲ့ကျေးဇူးအများကြီးတင်ပါတယ်အောင်စော်ထွန်းတိုင်းရင်းသားတွေစီလုံးညွတ်မို့မရှိတစ်ဖက်ကတော့ဗမာလက်အောက်ကဘယ်တော့မဟုတ်ဘူးဗျကျွန်တော်တို့တိုင်းရင်းသားတွေကညီညွတ်လို့မရဘူးရခိုင်မှာလိုအပ်ချက်ရှိတယ်ကချင်မှာလိုအပ်ချက်ရှိတယ်ကိုလိုအပ်ချက်ကိုတောင်းရမှာပါကျွန်တော်တို့ကညီလို့မရပါဘူးရခိုင်ပဲကချင်ပဲကရင်ပဲကျွန်တော်တို့ကိုကိစ္စကိုလုပ်ဖို့ပဲလိုတာသူတို့ကိုမဲပေးရင်အကျိုးရှိမှတေချာလာတဲ့မိုင်နူးဝေဂရိုင်စောရအင်ရောKNC ကိုမဲပေးတယ်ဆိုလို့ရှိရင်မဲပေးခြင်းပေါ့နော် KNC ကိုမဲပေးရင်တော့သူတို့ကပြောရဲဆိုရဲရှိတာတော့သိကြတယ်အကျိုးရှိမယ်တော့ကျွန်တော်မပြောဘူးပြောရဲဆိုရဲရှိတာသိကြတယ်ကြော်မင်းမဲမပေးဘူးကျေးဇူးဘာသာရေးပြဿနာတွေမဖြစ်အောင်ဘသူမဲပေးရမလဲတဲ့ကိုအောင်ရဲကျော်ကြီးဘာသာရေးပြဿနာတွေမဖြစ်အောင်ဆိုလို့ရှိရင်ဘသူ့ကိုမှမဲမပေးတာကောင်းတယ်ဥပမာအကိုတို့က NLD ကိုမဲပေးမဲ့ဆိုလို့ရှိရင်ကြန့်ခိုင်ရေးကကိုတို့ကိုထုမယ်အကိုတို့ကကြန့်ခိုင်ရေးကိုမဲပေး NLD ကထုမယ်အဲ့တော့ဟိုဘာသာရေးပြဿနာမတက်ချင်ဘသူ့ကိုမှမဲမပေးပါနဲ့နိုင်ငံရေးကပြည်သူတွေကိုကြီးပဲဖိနှိပ်တယ်မှန်ပါတယ်ခင်ဗျာဟယ်လိုတာလီစောပါထောက်ပါလီစောပါစီပူပြီးလက်နက်ကင်တိုင်းရင်သားတွေဒုက္ခပဲမလဲကျေးဇူးအများကြီးတင်ပါတယ်မဟာကင်းဘတ်ပေါ့နော်မဟာကင်းဘတ်ကိုကျေးဇူးအများကြီးတင်ပါတယ်မဲဖောက်ပြီးမိမယူပါတယ်မိမယူရင်ထောင်ကြမယ်မယူနဲ့တဲ့အဲ့လိုပေးတဲ့အကြံဉာဏ်တွေကိုကျေးဇူးအများကြီးတင်ပါတယ်ကိုစောဝင်းအခုပါအမှန်တရားထောက်ပြီးပြောတဲ့အများကြီးတာလီစောပါနော်ကျေးဇူးအများကြီးတင်တယ်မြောက်ပေးလို့လည်းမြောက်သွားပါတယ်တာလီစောပါစူးခက်နွယ်ဟုတ်ပါတယ်ကျေးဇူးခိုင်တဲ့စေပြောတာမှန်ပါတယ်ခိုင်တဲ့စေကိုအပြည့်အဝထောက်ခံပါတယ်အာရကန်ဇော်ဘသူကိုမှမပေးမှန်ပါတယ်ချစ်သူလင်းကိုမိုးတဲ့ကိုငိမ့်ညက်မိမမယူနဲ့တဲ့ယူရင်အခုလိုပြောနိုင်မှာမဟုတ်ဘူးတဲ့အားပေးတဲ့အတွက်ကျေးဇူးပါတယ်တကယ်အရေးပါတဲ့နေရာထိရောက်လာနိုင်အဓိကပြောရဲပြီဆိုရင်အားလုံးသိမှာပေါ့စောချင်းညအောင်ဒေဖိုးရဲ့ရဲနာဟာမှန်လိုက်တာဗျာမြေစာပင်ဘွားတဲ့အဲ့တော့ကိုပါကိုတင်အေးအကိုအနာကအလားလားကောင်းမလားကောင်းဖို့မရှိဘူးလွတ်တော်ထဲမှာစစ်တပ်မရှိရင်တော့အခုလက်ထအစိုးရကောင်းသွားမယ်ထင်လားတဲ့မကောင်းပါဘူးမကောင်းဆိုတာဘာလဲဆိုတော့လက်ထမှာခေါင်းဆောင်ကိုယ်တိုင်ဟိုတွေကမကောင်းဘူးဖြစ်နေတာတာတီအင်္ဂရိဘလုံးနေတယ်နိုင်ငံရေးအကြောင်းမေးတိုင်းစိတ်ရှည်တဲ့ကိုကျေးဇူးအများကြီးတင်ပါတယ်ကောင်းတဲ့စေဖြူလေးတဲ့ဒေါ်ဖြူလေးကျေးဇူးအများကြီးတင်ပါတယ်မင်းပြသားချေတာလီစွာပါဘသူမှမဲမပေးတဲ့အတွက်နိုင်ငံသားတာဝန်ကြီးပါတယ်ဝေယံကျေးဇူးအများကြီးတင်ပါတယ်ကိုစင်လေးအကိုမျိုးဆက်လိုတယ်မိမယူတဲ့မင်းတို့ကလည်းလာပြီးကြောက်ချနေပြန်ပြီအဆန်းအကောင့်အစ်စ်လားဟုတ်ပါတယ်ခင်ဗျအဆန်းခိုင်တဲ့စင်ပူတာအိုမာ KNC မရှိတဲ့ KSPP ကိုမဲပေးမယ်တဲ့အဲ့ဒါကတော့ကိုသဘောနဲ့ကိုပါခင်ဗျာကျွန်တော်ကမပေးနဲ့လည်းမပြောဘူးပေးလည်းမပြောပါဘူးဘသူကိုမှမပေးတာကောင်းတာပေါ့အကိုတဲ့ဟုတ်ပါတယ်မကောင်းတဲ့သူကိုဘာဖြစ်လို့မဲပေးမလဲနော်ပူတာအိုမာ KNC မရှိရင်ဘာဖြစ်လို့မကောင်းတာကိုမဲပေးမလဲအောင်မျိုးထွန်းဆိုးနိုင်ခိုင်တဲ့စေရှော့ရှိတယ်တဲ့ခိုင်တဲ့စင်ပြောတဲ့မိမမြူနေတဲ့စကားနားထောင်လိုက်ပြီ
Nambi Kaye, a Nanchi Takure, Hobi, Nine, the Shine, Nikoma Talizova, Kai Newton, Ladathika Jare, Nikoni La Koma Rekamia. Tiny in the low. Mahoba Ukamia, go Diana, you, go Pada, go lower, my new way, Grisora, Yale Chibare. Go Diana, you, go Malo, when I come out, Bamaria, Kachin, Lachide Surabia, Genoani, Kachin, Chidala, Chimle. Luandu, KFC go be likely there. KFC is the judge of your Luandu. All 90. Kai Mo Kai. Tumiago drop you later. Makoa Ula Razo. That's all she in your little go. Sorry, kind of the Eva, maybe me, buddy. Oh, Tumiaja, you went at Tumiago, and you near it. Era, Mamma, Rekabia. Missima ala go so win. Mimbia Tachi, Mamma Rekabia, Mohammed Yusuf, Maliko Salam, Yingwe Nando. All 90. Janot Tisha, what have you like? Goes on to get women solution, the Kayame, Kujome, Kevin Louis, Kim Ya A, V line. A general about him, you. Mo D set. Tuan job, twin job, him. 1G and Yang, okay, Yango Yang, Genopia, my short sheet, a chissy, a chimman, Dalizova. No, go mo, new, Nanu Palauji, Miasu. Putule, Abian Jane Yakanchi, Dalizova, Anzoton, a man looking about it, Cote Amoy, Avoa, Dalizova. The night alone, she in Canani, go ye, but you may be Macanani, La Vida Lo kind of Zane, Jome, Arakan Lumai, Talizova, Miminzo, Talizova. Short sheet, go ye, bay, Aya Paya, whip him and Jesu, Haitemare, twin job, Arakan do, Talizova, Kai Muto, Lotion, looking light on number of years, Yadishire, General Down my Marabia, now shall be. Mayo Matuabian Yin go with you. Mahoba, Kamia, Kai, Mayo Mutuan with you, a Komaka, Turoriga, Melare, Yagano, Nelos will be Turobe, Doka Yamaba, Konini Awe, Jesu Miaitemare, Ni Walatone, Jesu Miaitemare, Ni Walaton, Liza, Goyin, Mandiaba, the Lamlo, Miao Bida, don't let a lead of Miao Bava, Lolokli Miao Bava. Yakaigo Le Laga Goyin, Lageva Makamia, Yakaimodi Chajuyame. A be out of it. A like a bit hard. Go ma, Mayma, you would die don't matter. You may Mayma or die don't, Mayma, you would die don't. Jano lamb die don't it. Means so, Nico Maracamia, Arakanzazo. Era Biora, Arakanzazo, a man's own, Talizova, a cure. La Jamiga, Yakainare, Talizova. Kai Newton. Go kind of Melo Yare, Pelo Yare, the Gallo Zonchi and Pioba, Meva, a Goro Piora, a Pielugoro, Messiona, Cosimo, and Noble Logore, Kevin Louis, Jesu Miademare, Megawari, Nizo, Talizova, kind of Z, Naida Shai, Hogeva, Malego, so Malazzo with it, Jommy, Pilla Malady, aha, Ada Ida, Jane, Ada, hey, Jommy, Kojome, Ada Muro, Logana, Janelu de Legini, the Elumurido, Majiva, Jesu Miademare. Abi by a goes a gabiola, Talizova way, Wincho Zure, Nikomare, Talizova, so muto. Jasamio, Makuni, Nutalavi, Abianje, Yakainje, Talizova, Arakanangano Madujame, Kunini, Aunova, La Fine now, Grain Sora and yo. The Nangalone, she and Tayin Nari to a Nia Shiva Malare. Tayin Nari to a Dura, Nagorega, Masuma Bobe, Pete Havare. Tayin Nari to a Nagorega, Masuma Bobe, Pete Havare. And then he goes a let Tonya Pandora go, Nenela, Tonda Piavalare. Eddie Hagara Generua, you know, Oma Yakaimoti Chatao. And then he looked up with the lady Vega, Pubili Libion, Luba, Luaji Lubo.
不为了表演，俺老把地有每天也没，俺老把地有每天嘛，所以也回来没，一路小表你路判断的时候，对不对咯？对家没，阿拉干嘛的对没？七度零。နိုင်ငံခွဲထွက်တာဆိုရင်လည်းဝါလိုနေတာပုံမကောင်းဘူးလားကောင်းတာပေါ့ဟေးကိုကျော်မင်းရဲ့ကျွန်တော်တောင်းပန်ပါတယ်နော်ဟိုအဲ့လိုမျိုးဟိုနည်းနည်းပါးပါးတော့မလုပ်ပါနဲ့ဒီမှာကြည်နေတဲ့အမျိုးသမီးတွေလည်းရှိတယ်ဂျန်တဲ့လူတွေလည်းရှိတယ်ကိုကျော်မင်းအတွက်လည်းမကောင်းပါဘူးကျွန်တော်အတွက်လည်းမကောင်းပါဘူးစိုင်းဖူးရေတတိရတယ်အာရကန်လူမရေအကိုတောင်းပန်တာပါအကိုစတာကိုသိပါတယ်အကိုမရိုင်းတာကိုလည်းသိပါတယ်ကျွန်တော်တောင်းပန်တာပါကိုကြီးတဲ့အမေစုကအတုလို့ပြောနေကြတာဘလို့ထင်လဲတဲ့ကိုင်းအဲ့နဲ့ထိုးမကြီးရတဲ့အတွက်ဒီအဖြေကိုကြော်ပါတယ်ကွယ်မြန်မာနိုင်ငံမှာနိုင်ငံရေးသမားနိုင်ငံရေးလှုပ်ရှားတဲ့လူမှားပါတယ်မေမေနိုင်မှဖြစ်မှာဟုတ်ပါတယ်ခင်ဗျာမေမေနိုင်လို့ဖြစ်ပါတယ်အေးအေးကြီးရှိတဲ့မေဂါဝတီနိုင်ဆိုအေးအေးကြီးလည်းအကောင့်လွတ်တာပဲရှိသေးတယ်ထင်တယ်ဟုတ်မယ်မြန်မာနိုင်ငံလူစကားပြောတာတိုင်းသားတွေငရပြီးစိတ်မကောင်းလို့ငိုငိမ့်နေမျိုးမြတ်လည်းမှန်ပါတယ်အဲ့ဒါရခိုင်ရင်ခွင်နန်းတော့ကျေးဇူးများတင်တယ်ကိုကျော်မင်းရဲ့ကျွန်တော်တောင်းပန်တာပါဘာမှမဖြစ်ပါဘူးဒီမှာနားလဲပါတယ်ဟုတ်အမျိုးသမီးတွေလည်းရှိတယ်အမျိုးသားတွေလည်းရှိလို့ဘယ်လိုပြောမလဲလူကြီးလူငယ်တွေအကုန်စုံနေလို့ပါကျေးဇူးအများကြီးတင်တယ်အခုလိုတောင်းပန်တဲ့အတွက်လည်းပို့ပြီးတော့လေးစားပါတယ်အကိုတဲ့မြန်မာပြည်ပြန်ရောက်တာမဟုတ်ပါဘူးခင်ဗျာကျွန်တော်လွန်ခဲ့တဲ့2019ကပြန်ရောက်ပါတယ်ဟိုစုလေဖျားပါကြက်ကင်ရောင်းသွားသေးပါတယ်ကျွန်တော်စားစရာမရှိလို့ကြက်ကင်မှာရောင်းသွားသေးတယ်တော်တော်ကောင်းတဲ့စကားတဲ့အေးကိုတာတီးရေကိုကျော်မင်းရလဲဟိုဘယ်လိုပြောမလဲဆိုတော့ဟိုစတာနောက်တာပါအချင်းချင်းတွေရမဖြစ်ပါနဲ့မိုင်းစုံခဦးကြောင့်မကြားတော့ဘူးလားဗျာသားတဲ့ကြားပြီးသွားပြီကျွန်တော်ရှိမှမမိုင်နူးဝေကျွန်တော်လာရင်ကျွန်တော်ကြက်ကင်ရောင်းပါတယ်ကျွန်တော်တို့ရိုဟင်ဂျာတွေဖြစ်တော့လေဝယ်စားကြပါမေမေသေးမှဖြစ်မယ်တဲ့ခိုင်တစင်ပြောတယ်တွေးလိုက်တယ်တဲ့ကိုကြီးအဲ့ဒါဆိုနောက်တစ်ခုမေးမယ်တော့မေးပါခင်ဗျာမီမီလေးမေထာဝရလွမ်းရည်အပုရှိကိုကျော်မင်းကလည်းကိုယ့်အကိုအိမ်မှာစဉ်းစားကြည့်ပေါ့မိမယူပြီးတော့မိဘနဲ့နေခြင်းလားအိမ်ခွဲနေခြင်းလားကိုယ့်အကိုစဉ်းစားပေါ့ချစ်သူလေနဲ့အမှန်ကိုကျေးဇူးအများကြီးတင်ပါတယ်လက်တာ၃កောင်တော်တဲ့ဝင်သွားတာစိတ်แท้တော်တော်ပျော်မိတယ်ကျွန်တော်လည်းခင်ဗျားနဲ့အတူတူပါပဲမိလက်ခါရချစ်သူချေတဲ့တာလီချောပါတာလီချောပါကိုစင်လေးတဲ့ဝယ်စားမယ်တဲ့ကျေးဇူးပဲချစ်မမတာလီချောပါကိုကြီးတဲ့ဖင်လန်နိုင်ငံကိုမြန်မာပြည်ကလာလွယ်သလားခင်ဗျာတဲ့ဖင်လန်နိုင်ငံကိုမြန်မာပြည်ကလာရင်အခက်အခဲနည်းနည်းရှိပါတယ်ခင်ဗျာအဓိကကတော့ဖိတ်လို့ရတယ်ဒီမှာရှိတဲ့လူတွေကအဓိကအဆင်ပြေဖို့လို့ကိုငိမ့်ညံဖိုက်တာစစ်ပဲရောက်ပြီးကဖိုက်လာတာထားပါတော့ကိုငိမ့်နဲ့ခိုင်တစင်ကဂျမ်းပုံနဲ့အေးဂျမ်းပုံဆိုလို့ရှိရင်လမ်းဆောင်ကစောင့်နေအကူတို့ခုနေထိုင်တဲ့ပုံစံမျိုးပါများအေးတော်တော်မလွယ်သေးဘူးဗျတော်တော်မလွယ်သေးဘူးကယ်ဗင်လေးကျွန်တော်တို့လိုနေတဲ့ပုံစံမျိုးကဗမာပြည်ကလူတွေကလည်းလောလောဆယ်မနေနိုင်သေးဘူးပညာရေးကောင်းဖို့လိုတယ်တိုင်းပြည်ကလွတ်လပ်ဖို့လိုတယ်ပညာရေးကောင်းဖို့လိုတယ်တိုင်းပြည်လွတ်လပ်ဖို့လိုတယ်တာလီကြွပါကိုထွန်းသိန်းကိုကြီးတာလီကြွပါမီလေးမေအကိုတစ်ချိန်ကကျွန်တော်ကတော်လန်ရေးအဖွဲ့ထဲမှာပါခဲ့ဘူးပါတယ်ခင်ဗျနိုင်ငံရေးကိုမသိဘယ်မှအမျိုးသားရေးကိုကျွန်တော်တို့သိပါတယ်ကျေးဇူးပါတယ်အာရကန်စောကျွန်တော်လည်းကျေးဇူးပါခင်ဗျကြော်မင်းနဲ့လာခဲ့ပါ9နှစ်ပြည့်အောင်နေပါသူတို့နေတဲ့ဥပဒေတိုင်းနေပါဖင်လန်စာကိုတောက်အောင်တင်ပါဒါဆိုလို့ရှိရင်ရမယ်ဟာစီနာကြီးဘွားထမင်းမစားရသေးဘူးအတော်ပဲအဲ့အသက်ပြုတ်စားရမယ်အဖွားကြီးဆိုဒီနေ့မိကောင်ကမင်္ဂလာပါဝေယံဖြိုးမင်္ဂလာပါဟုတ်ကဲ့ခင်ဗျမကာကိုသိပါတယ်ဝင်းကျော်စိုးတဲ့စံကုန်မြေလေးတွေကိုဖမ်းသွားရင်ဖမ်းတဲ့အဖွဲ့ပါဥစားကတော့အေးဟိုပါအပြစ်ပြောနေတာစံကုန်မြေလေးတွေတခါလေးရိုက်သက်ခဲ့ရမှာထွန်းဆိုးတာလီစွာပါထာဝရလွမ်းရည်အပုရှေဟာစီနာအဘွားပါကဲအဲ့တော့အခု1မိနစ်ပဲကြံတော့ပါတယ်1မိနစ်ပဲကြံတော့တဲ့အခါကျတော့ကျွန်တော် live လည်းပြောပြီးသွားပါပြီအားလုံးနဲ့လည်းအမေးဖြေလုပ်ပြီးသွားပြီဂျက်လီနဲ့တူတဲ့ကိုငိမ့်ရတယ်လုပ်ပြီးစစ်သားတွေအမျက်ထုတ်တာရပ်ပါတဲ့တော့ရှောက်ပြောနေတာသူ့လင်နေအမျက်ထုတ်တော့မှ तू ကအဲ့မှာဟိုဘယ်လိုပြောမလဲအတိုးစားရတာ
ကိုကြီးအေးကြီးဗာမေးလက်ကဲအခုအေးကြီးမေးတဲ့မေကုန်းတစ်ခုဖြေမလို့အခုအေးကြီးဗာမေးမလဲမေးစနိုးလေးဘာမှအဲ့ဒီဟိုဆန်ကုန်ပြေလေးတွေကိုအေးရဖမ်းမသွားဘူးရိုက်တက်သွားမှာရိုက်မတက်မသွားဘူးဆိုတွေကတခုခုလွဲနေတာစစ်တပ်ကကောင်တွေအာကစားဝစ်စုံဝစ်ပြီးတော့ဖမ်းတာတွေပဲဖြစ်မယ်ငါတို့အေးဖမ်းတယ်ဆိုလို့ရှိရင်မေးစရာရှိလို့မလုံးနဲ့ဆရာကြီးကျွန်တော်ကအကြာကြီးပဲရှိပြီကိုဝေရန်ဖြိုးရတယ်တနားရီတောင်ရှိပြီအေးကြီးဘာမေးမလဲဓမ္မအသေးတွေပေးနေတယ်အခုထမင်းစားနေပြီဗမာစစ်သားတွေသေးနေကြတာကြီးလို့ကောင်းနေတယ်အတူတူပါပဲထပ်တူပါပဲဒီနေ့ပြောမဲ့ခေါင်းစဉ်ကပါလဲတဲ့ကိုနိုင်စောကြီးကျွန်တော်ပြောပြီးသွားပြီထိုင်းနိုင်ငံသားတွေကိုအတူယူဖို့ပါထိုင်းနိုင်ငံမှာဆန္ဒတွေပြနေကြလို့ပါဟာဇီနာကြီးကျမ်းမာရေးကယူဆိုင်ပါကျေးဇူးအများကြီးတင်ပါတယ်အဲ့ဒါကိုပြောတာကွာလင်းကလင်ဟိုမှာကိုချင်းညဗမာပြည်ဘယ်နှခဗမာပြည်ဘဲခညီကျင်มาလဲတဲ့မြန်မာနိုင်ငံမှာမုတ်ဆိုးမတွေများဖို့တော်တော်ရှိနေလားတဲ့ဗမာပြည်မှာမုတ်ဆိုးမတွေများဖို့မရှိဘူးဟိုမှာတရုတ်ပြည်ကကုန်တင်ကားကြီးတွေပို့ထားတယ်မင်းကကိုချင်းညအေးမင်းပြသားချေအဲ့ဒါတော့ကျွန်တော်မပြောတော့ဝေယံဖြိုးကျွန်တော်နောက်ကျသွားတာဒီနေ့တဲ့ကဲတော့အားလုံးပဲအာဝါကိုခင်မောင်ညူကြီးရေကျွန်တော်သတိရပါတယ်မြစ်ကြီးနားဘက်မှာအဆင်ပြေပါစေဂရိုင်းစောရအိုင်ရောအောင်ဦးနော်ခောက်ကန်ယိုကျေးဇူးအများကြီးတင်ပါတယ်ကျေးဇူးကပါဆိုင်ရောအားလုံးကိုချစ်ပါတယ်ကျွန်တော်တို့ခင်ဗျားတို့ထပ်ပြီးတွေ့ပါမယ်ကျွန်တော်နောက်2နာရီ2နာရီလောက်ကြာတော့မှကျွန်တော်ပြန်ပြီးတော့တက်လာပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်အာရကန်လူမရေအာဝါနော်မိုဟာမက်အီဗရာဟင်အာဝါနော်ကိုကြီးအာဝါနော်အားလုံးကိုချစ်ပါတယ်ကျွန်တော်အချိန်ကြာလို့ပါကျွန်တော်စားဖို့တောက်ဖို့တစ်ချက်လှုပ်ရှားရှိလို့ပါနော်အားလုံးကျေးဇူးအများကြီးတင်ပါတယ်ဇော်ထွန်းရေကျေးဇူးကိုဇော်ထွန်းကြီးရေကျေးဇူးအများကြီးတင်ပါတယ်